မင်္ဂလာပါရှင်အခု VOA ပရိသတ်တွေကိုကျမတို့မိတ်ဆက်ပေးမှာကတော့နယူးယောက်မြို့က Brooklyn Hospital Center ကအထွေထွေအထူးကုသမားတော်ဒေါက်တာမြင့်လွင်ခေါ် Linus Yeo ပဲဖြစ်ပါတယ်လွန်ခဲ့တဲ့၄ပတ်လောက်ကနေစပြီးတော့နယူးယောက် City က Lockdown လုပ်လိုက်တယ်ဒါ Lockdown လို့ရက်ကမှာတော့ဆိုရပြောတယ် Stay Home ဒါမှမဟုတ်တမောင်းဖြစ်နိုင်လို့ရှင်ပြန်ထွက်နေပြန်ထွက်လို့ရှင်လဲအာ Facial Covering လုပ်ဖို့နောက်ပြီးတော့သူက Handshake မလုပ်ဖို့နောက်တစ်ခုက hand washing လို့ပြောဆိုတော့အဲ့ဒါတွေစပြီးတော့လုပ်တဲ့ခါကျတော့သူကဒီ effect က3ပတ်လောက်ကြာမှစပြီးတော့အခုမြင်ရတယ်အခုမြင်တဲ့ခါကျတော့အခုလောလောဆယ်မှာကျတော့ကျွန်တော်ဆေးရုံဆိုလို့ရှိရင်ဒီတစ်ပတ်ဆိုလို့ရှိရင်ဆေးရုံရဲ့ admission အာတော်တော်ကြီးကိုကြာပါတယ်နောက်ပြီးတော့ ICU patient ဆိုလို့ရှိရင်သူကလွန်ခဲ့တဲ့2ပတ်3ပတ်ဆိုလို့ရှိရင်အများအား40အကျော်မှရှိတယ်အခုက30ဆွန်းဆွန်းလေးပဲဖြစ်သွားတယ်30ကျော်လေးပဲဖြစ်သွားတယ်ဆိုတော့ကကြတော့ဒီ social distancing ပေါ့အဲ့ဒါမျိုးတွေလောက်တခါကျတော့ဒီ effect တွေကနှစ်ပတ်ကျော်မှစပြီးတော့ထင်းထင်းရှားရှားအာနည်းနည်းကျလာတာတွေ့ရတာ COVID-19 လူနာတွေကိုဆရာတို့ဟိုကုသမှုပေးတဲ့နေရာမှာပေါ့နော်ဒီ New York မှာ American မှာအခုကုသမှုပေးနေတဲ့နောက်ဆုံးနည်းလမ်းကဘာလဲရှင်ဆိုတော့ပုံမှန်အားဖြင့်တော့အများပေါ့နော် commonly used ရတာ hydroxychloroquine နဲ့ zincTogether we pay တယ်ပေါ့เนาะအဲ့ဒီဟာကတော့ပုံမှန်အပြားတော့ဒီ treatment ကတော့သူကတိတ်အချိန်နေမစိုးတဲ့လူနေဆိုလို့ရှိရင်သူကပြန်ကောင်းတာနည်းနည်းမြန်တယ်ပေါ့เนาะဒါပေမဲ့သူကအခုနောက်ပိုင်းကျွန်တော်ဆိုးရတဲ့လူတွေဆိုလို့ရှိရင်ကျွန်တော်တို့ခေါ်တာတော့ဒီသူဒီယောဂဖြစ်ပြီးသွားပြီးတော့သူတို့စီမှာ antibody သူကပေါ့ antibody ထွက်ပြီးတော့ဒီအဲ့ဒီလူနာတွေကဆိုရ plasma ပြန်ယူပြီးတော့လူနာရီဆိုပြန်တွင်းနေတာပေါ့အင်္ဂလိပ်လိုကတော့ convalescent plasma လို့ခေါ်တယ်အဲ့ဒီဟာကိုပြန်တွင်းတယ်ကျွန်တော်တို့ဒီနယူးယောက်မှာဆိုလို့ရှိရင်ဆေးရုံအကြီးတွေဖြစ်တဲ့ Mount Sinai NYU NYP တွေမှာဆိုတော့သူက they already သူတို့ကစပြီးတော့ treatment တွေပေးနေပြီသူကအဖြေကလည်း very good promising ဆိုတဲ့အခါကျတော့ very good ကျွန်တော်တို့ဆေးရုံမှာကျတော့အဲ့ဒီဟာကိုသူကဒီတစ်ပတ်မှကျွန်တော်တို့စပြီးတော့ဒါကိုစပြီးတော့သုံးတဲ့အခါကျတော့ဟို response ကတော့ကျွန်တော်တို့ကတော့မတွေ့သေးဘူးပေါ့ hopefully that လူတွေကိုသုံးတာလေဆရာ so လူနာတွေလားကျမရဲ့ဝန်ထမ်းတွေလူနာတွေလူနာတွေဒါဒီဖျားနာနေတဲ့လူနာတွေပေါ့သူကအဲ့လူတွေကိုသူကပြီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်ကသူကယောဂဖြစ်ပြီးတော့ဆင်းသွားတဲ့လူတွေကိုကောင်းသွားတဲ့လူနာတွေဆရာplasma ပြန်ယူတယ်ပြန်ယူပြီးတော့သူတို့ပေးတယ်ပေါ့ဆိုတော့ तू อ่ะပရမအောင်ဆုံးတဲ့အပါ तू อ่ะဒီ plasma treatment ကကျွန်တော်တို့တော့တအားဆိုးတဲ့လူနာတွေပဲသုံးတယ်တအားဆိုးတဲ့လူနာတွေပဲသုံးတယ်ဆိုတော့အခါကျတော့ तू อ่ะ you know ဖြစ်နိုင်တာ तू อ่ะငကိုယ်တွေကတအားဆိုးတဲ့ကြောင့်မလို့ तू อ่ะတိတ်ပြီးတော့မကယ်နိုင်တာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီတခြားပေါ့เนาะဒီလို treatment မရတဲ့လူတွေနဲ့ရှင်လိုက်လို့ရှင်တော့သူတို့က recovery က much better သူတို့ကအများကြီးပိုကောင်းတယ် recovery ကအများကြီးပိုကောင်းတယ်တခြားလူနဲ့ရှင်လိုက်လို့ရှင်တော့ဟုတ်ကဲ့အဓိကကဘာကိုသွားတိုက်တာလဲဆရာအဲ့ဒီဆိုတော့သူဒီပြီးခဲ့တဲ့လူတွေကသူကသူတို့မှာယောဂဖြစ်တယ်ဖြစ်ပြီးတဲ့အခါကျတော့သူတို့ရဲ့ immune system ကသူတို့ကကျွန်တော်တို့ခေါ်တာ antibody ခေါ်တယ် antibody သူက produce လုပ်တယ် body ထဲမှာbody မှာ produce လုပ်ဆိုတော့အဲ့ဒီ antibody ကိုသူတွေးရနေပြီးတော့ပြန်ထုတ်ပြီးတော့သူက plasma ခေါ်တာပေါ့ plasma တွေကနေပြန်ပြီးတော့ထုတ်လိုက်ထုတ်လိုက်တဲ့အခါကျတော့အဲ့ဒီ antibody တွေရလာပေါ့အဲ့ဒီ antibody ကိုသူကတကယ်တကယ်ပေးတာတော့ antibody ကိုပေးတာပေါ့ဒါပေမဲ့ antibody တက်တက်ကြီးပေးလို့မရအောင်အဲ့တော့ plasma နဲ့တွဲပေးရ plasma ထဲမှာ antibody က plasma ထဲမှာဆိုတော့အဲ့ဒီ plasma ကိုသူကအဲ့ဒီဖျားနာနေတဲ့လူနာတွေကိုပေးလိုက်တဲ့အခါကျတော့ဒီသူ့ခန္ဓာကိုယ်ထဲကတကယ် antibody ထွက်ပြီးတော့တိုက်ရမယ်စာတခြားလူစီက antibody ကိုခဏငှားပြီးတော့တိုက်ပြီးတဲ့သဘောပေါ့ဆိုတော့တိုက်ပြီးတဲ့သဘောပေါ့အဲ့လိုတိုက်ရတဲ့ခါကျတော့သူတို့ရှိတဲ့အထက်ထဲမှာရှိတဲ့ဒီ virus ပိုးတွေတချို့ဟာတွေသေသွားမှာပေါ့တချို့ဟာတွေကျတော့သူ့အန်တူတူ body ကနေပြီးတော့တခါထပ်ပြီးတော့ထပ်တိုက်ပေးရတော့မြန်မာနိုင်ငံကဆရာဝန်တွေပေါ့နော်ဒီတကယ်လို့လူနာတွေကိုသူတို့ကုကုသနေတဲ့အခြေအနေမှာဆရာတို့ဘယ်လိုမျိုးအတွေ့အကြုံပေါ်ခြေခံပြီးတော့အကြံပေးခြင်းလဲရှင်ကျွန်တော်ထင်တာတော့เนาะသူအခုကတော့ဒီကျွန်တော်တို့ treatment တွေထဲမှာတချို့လူလည်းတရားကိုထောက်ခံတယ်မထောက်ခံဘူးဒါကောင်းတယ်မကောင်းဘူးဆိုတဲ့ဟာကြီးကပြဿနာအငင်းကုန်နေရတော့ဖြစ်နေတယ်ဒါပေမဲ့အငင်းကုန်ဖြစ်ပေမဲ့ universally သ
တော်တော်များများ accept လုပ်ထားတာတော့ you know hydroxychloroquine is a kind of first line of the treatment ဆိုတဲ့အခါကျတော့hydroxychloroquine မှာ hydroxychloroquine ကတော့ဒီမှာဒီဒီဆေးကတော့ဒီမှာအများဆုံးသုံးကြတယ်ပေါ့ဒီအငင်းခုန်ဖြစ်တယ်ပဲတရားမဖြစ်တာပမာပြီးမှာဆိုရင်လည်း hydroxychloroquine ကကျွန်တော်တို့ဒီသူကပမာပြီးမှာဝယ်လို့ရတယ်လေဝယ်လို့ရတယ်ဆိုတော့ကျွန်တော်ထင်တာကတော့ဒီဒီလူနာတွေစဖျားပြီဆိုလို့ရှိရင်သူက early treatment ပေါ့ဆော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 ့ကုတာတာ disease process ပေါ့နော်သူကဟိုဟာ progress ဖြစ်တဲ့ဟာကိုကာကွယ်ပေးတယ်ဆိုတဲ့အခါကျတော့ဆော့ဆော့ကုတာလို့ရှိရင်ပို့ပြီးတော့ကောင်းမလို့ထင်တယ်ဟုတ်ကဲ့ပါရှင်အခုလို့ဒေါက်တာမြင့်လင်ပေါ့နော်တမားတော်ကြီးတူအနေနဲ့ကျမတို့ကိုဒီဆရာရဲ့အတွေ့အကြုံတွေကိုပေါ့နော် VOA ပြည်သက်တွေတည်အောင်လဲမျှဝေပေးတဲ့အတွက်အချိန်ပေးတဲ့အတွက်လဲကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်တော်လည်းကျေးဇူးတင်ပါတယ်